သူကဒီပထမဆုံးဒီ WordPress ပေါ့ WordPress ကပါလဲဆိုရင်ဒီ WordPress ဆိုတော့ပြောခဲ့တယ်ပေါ့ဒီသူကဒီ backend ပေါ့နော်ဒီအဲ့ဒီနောက်ပိုင်းမှာသူကပါတဲ့ဒီသူရဲ့ theme တွေရှိမယ်အဲ့ plugin တွေရှိမယ်အဲ့ဒါကိုကိုယ်တိုင်လည်းရေးလို့ရပြီးတော့နောက်ပြီးတော့သူကဒီ password နဲ့ပိတ်ပြီးသားတွေကလုံခြုံတာပေါ့နော်အဲ့ဒါတကူတကယ်လို့လူကကိုတင်ခြင်းတဲ့ဟာကိုတင်ဒီတာမန်လူကကိုတင်ခြင်းတဲ့ဟာကိုမတင်ဘဲနဲ့ဒီဝင်ပြီးတော့ဘယ်လိုခေါ်မလဲတင်လို့မရအောင် password နဲ့ပိတ်ပြီးအဲ့တော့ဒီပထမဆုံး WordPress ကိုရောက်ဖို့အတွက်သူကဒီ wordpress.org ကိုသွားနော်သွားပြီးတော့ဒီမှာ get wordpress ပေါ့ဒါမျိုး download ဆိုတာပြင် download ဆိုနေအဲ့တော့အဲ့ဒါနှိပ်လိုက်မယ်ဆိုရင်သူကဒီငါတို့ဒီ download ဆိုရောက်ပါလိမ့်မယ်နောက်တော့အောက်ဆင်းလာမယ်ဆင်းလာပြီးတော့ဒီမှာ download wordpress ဆိုနှိပ်မယ်နှိပ်ပြီးတော့ကိုကကိုသိင်းနေနေမှာသိင်းမယ်နော်သိင်းမယ်သိင်းမယ်ဆိုတော့ဒူဒီမှာဒီမှာတော့ဒီမှာဒေါင်းပြီးသားဖြစ်တော့ပထမအချိန်ရှိတယ်ဒုတိယအချိန်ရှိတယ်ဒေါင်းပြီးသားပေါ့နော်ဒေါင်းပြီးသားဖြစ်တော့မဆောင်တော့ဘူးဒီ cancel ဒီမဆောင်တော့ဘူးနော်ဒါမင်းတို့သိပြီးသားပဲအဲ့တော့ကိုပထမဆုံးဒီကို download လုပ်ထားတဲ့နေရာကိုသွားမယ်သွားပြီးတော့ဒီရာကိုပါနှိပ်မယ်ဆိုတော့ဒါကိုဒေါင်းလိုက်နေရပါတော့ဒေါင်းနှိပ်မယ်နှိပ်ပြီးတော့ extra all ပေါ့နော်ဒီအဲ့ဒါကိုဖြည့် zip ကိုဖြည့် zip ကိုဖြည့်လိုက်ရင်ဒါပေါ်လာလိမ့်မယ် down နှိပ်မယ်ပြီးရင် extra all အဲ့ဒါပြီးရင်ဒီတိုင်းနဲ့သွားမယ် extra ပေါ့နော်အဲ့ဒါနှိပ်အဲ့ဒါနှိပ်လိုက်ရင် on ဒါပေါ်လာလိမ့်မယ်ပြီးအောင်ဆောက်ပါသူကကြာနည်းနည်းတော့ကြာပေါ်လာရင်သူကဘာလုပ်မလဲဆိုရင် down နှစ်ချက်ကလပ်နှစ်ချက်ကလစ်ပြီးတော့ copy လုပ်မယ် copy လုပ်ပြီးရင်သူကဘယ်လိုသွားမလဲဆို C ကိုသွားမယ် C ကိုသွားပြီးရင်ဒီပထမ jump တွင်လာနေရအောင်เนาะဒီအောင်သွားမယ် jump folder နှိပ်မယ်နှိပ်ပြီးရင်ဒီမှာ h.scode နှိပ်အဲ့ဒါနှိပ်ပြီး paste လုပ်ပါเนาะ paste လုပ်ပါပြီးအောင်စောင့်ပေါ့ဒီမှာကတော့စောင့်ပြီးသားဒီမှာဒါသူဒီပြီးအောင် copy paste ပြီးပါဘောနော် py ဒါမျိုးပေါ်လာဒါမျိုးပေါ်လာပြီးဆိုရင်ကိုက WordPress ကိုစသုံးလို့ရပြီလားဆိုတော့မရပြီအဲ့တော့အမှန်ဆုံးမင်းတို့ကဘာလုပ်ရမလဲဆိုရင်သူကဒီအဲ့ဒါသွင်းပုံနောက်မှာပြော WordPress စတယ်နော်အခုတော့ဒီလောက်နဲ့ရက်ပြီးတော့အမှုဆိုရင်ဒီအမှားတွေပါပါပါအဲ့တော့ဒါတော့ဒီ WordPress ကို HT docs တွေထည့်တာပေါ့နော်နောက်တစ်ပိုင်းမှာကျရင်ဒီ WordPress သွင်းနေနော်